မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားခင်ရဲ့ကြီးတော်ကိုချီးမွမ်းပါれဆွညတော်ပြစ္ဆုတ်ပံဘဝမှကယ်နှုတ်ရန်ဆိုတဲ့ကောင်းခြင်းနဲ့ဂလာတိအခန်းကြီး1အငယ်4ကိုဆင်ခြင်တော်ချင်ပါれထိုသခင်သည်ငါတို့အဘဒီဟုသောဖျားသခင်၏အလိုတော်နှင့်အညီဆိုးညက်တော်ဤပြစ်ဆုံးပံဘဝမှငါတို့ကိုကယ်နှုတ်ခြင်းကငါတို့အပြစ်ကြောင့်ကိုအပ်ပြီးတော်မူ၏တမန်တော်ပေါလုဟာလူရဲ့ဘဝနဲ့သူ့ရဲ့ဘဝကိုအနည်းနဲ့အများသိရှိနားလည်ခဲ့ပါတယ်ရှင်ပေါလုဟာသခင်ယေရှုခရစ်တော်နဲ့တိုက်ရိုက်ထိတွေ့ဆက်ဆံခြင်းနဲ့အတူအသက်တာပြောင်းလဲခဲ့ရပါတယ်အဲ့ဒီမှာတခါတည်းသခင်ယေရှုခရစ်တော်အားဖြင့်ကယ်တင်ခြင်းသတင်းကောင်းကိုကမ္ဘာလောကတစ်ခုလုံးစီကိုလည်းယူဆောင်သွားဖို့ရန်အတွက်သခင်ယေရှုခရစ်တော်ရဲ့တာဝန်ပေးခြင်းကိုခံရပါလေ။ဒါကြောင့်ရှင်ပေါလုရေးတဲ့ဩဝါဒစာအစမှာဘုရားသခင်သတင်းကောင်းဧဝံဂေလိတရားပါဝင်နေခြင်းဖြစ်ပါတယ်။သူဟာသခင်ယေရှုခရစ်တော်ကိုခမဲတော်ဘုရားသခင်ကသေခြင်းကနေပြီးတော့မှရှင်ပြန်ထမြောက်စေခဲ့တဲ့ပုဂ္ဂိုလ်အဖြစ်ဖော်ပြခဲ့ပြီးဖြစ်ပါတယ်။သူရဲ့ဖော်ပြချက်တင်းကိုသိစေခြင်းနဲ့ဂလာတိအသင်းတော်အတီးဒီကယုံကြည်သူတွေကိုလည်းပဲခမဲတော်ဘုရားသခင်နဲ့သခင်ယေရှုခရစ်တော်စီကကြီးစုတော်နဲ့ငြိမ်သက်ခြင်းခံစားကြရဖို့လဲသူဆုတောင်းခဲ့ပါတယ်။အဲ့ဒီမှာသခင်ယေရှုခရစ်တော်ကဘသူဖြစ်တယ်လူတွေအတွက်ဘာကိုလှုပ်ဆောင်ပေးခဲ့တယ်ဆိုတာကိုလည်းဖော်ပြပေးခဲ့ပါတယ်။အဲ့ဒီဖော်ပြချက်တွေအထင်းမှာသခင်ယေရှုခရစ်တော်ကစွညစ်တဲ့အပြစ်သားတွေကိုကယ်နှုတ်ဖို့ရန်အတွက်သူကိုယ်သူပေးဆက်ခဲ့တယ်တိမောသေဩဝါဒစာပထမဆုံးအခန်းကြီးနဲ့အငယ်6မှာဆိုရင်တန်ရှင်းတဲ့ဘုရားသခင်နဲ့စွညစ်တဲ့အပြစ်သားတွေကြားထဲမှာအာမခံအဖြစ်သခင်ယေရှုခရစ်တော်ကိုဖော်ပြခဲ့ပြီးတော့အာမခံဖြစ်တဲ့သခင်ယေရှုခရစ်တော်ကစွညစ်တဲ့ပြစ္ဆုတ်ပံဘဝကနေပြီးတော့မှအပြစ်နဲ့ပြည့်နေတဲ့လူအပေါင်းကိုရွေးနှုတ်ဖို့ရန်အတွက်မိမိကိုယ်ကိုစွန့်တော်မူတဲ့အကြောင်းကိုဖော်ပြခဲ့ပါတယ်အချိန်တန်တဲ့အခါမှာတော့ပြောင်းလဲလာတဲ့သူတွေရဲ့တည်တည်ခံစရာဖြစ်လာမှာဖြစ်တဲ့အကြောင်းဆိုခဲ့ပါတယ်တိတုအခန်းကြီးနဲ့အငယ်14မှာဆိုရင်သခင်ယေရှုခရစ်တော်ဟာခတ်သိမ်းသောဒုစရိုက်တွေကနေပြီးတော့မှလူတွေကိုရွေးနှုတ်ဖို့ကောင်းတဲ့အကျင့်ပဲမှာစိတ်အားကြီးလာဖို့ဘုရားခင်ပိုင်ထိုက်တဲ့အမျိုးကိုဘုရားသခင်အဖို့စင်ကြယ်လာစေဖို့သခင်ယေရှုခရစ်တော်ကသူ့ရဲ့လူကိုယ်ခန္ဓာကိုစွန့်တဲ့အကြောင်းကိုလည်းဆိုထားခဲ့ပါတယ်အဲ့ဒီလိုစွန့်လွတ်အနစ်နာခံခဲ့ခြင်းဟာအခမဲ့ဖြစ်ပါတယ်စုံညက်တဲ့ပြစ္ဆုတ်ပံအသက်တာများကနေပရမယုံကြည်လာကြမဲ့လူတိုင်းအတွက်အခမဲ့ပြီးခဲ့ခြင်းဖြစ်ပါတယ်။ယောဟန်ခရစ်တစ်ဆင့်အငယ်16:18မှာဆိုရင်သခင်ယေရှုခရစ်တော်ကသူ့ရဲ့အသက်ကိုစွန့်ပရမနောက်တဖန်ပြန်ယူมาဖြစ်တဲ့အကြောင်းခမည်းတော်ကသူ့ကိုချစ်တော်မူတဲ့အကြောင်းဖော်ပြခဲ့ပါတယ်။သူ့အသက်ကိုဘယ်သူမှလူယူခဲ့တာမဟုတ်ပဲနဲ့ကိုယ်အလိုအလျောက်စွန့်တဲ့အကြောင်းကိုယ့်ရဲ့အသက်ကိုစွန့်ရတဲ့အခွင့်နဲ့နောက်တဖန်ကိုယ့်အသက်ကိုပြန်ယူရတဲ့အခွင့်သူမှရှိတဲ့အကြောင်းသခင်ယေရှုခရစ်တော်ကဆိုခဲ့ပါတယ်အဲ့ဒီအခွင့်ဟာခမည်းတော်ဘုရားသခင်ကပေးထားတဲ့အကြောင်းကိုလည်းဖော်ပြထားပါတယ်ဒါဟာယုဒဘာသာရေးကောင်းဆောင်တွေကသခင်ယေရှုခရစ်တော်ကိုတတ်ဖို့တောင်းဆိုခဲ့တာဖြစ်ပြီးတော့မှကွဲမြတ်ခဲ့ကြတာဖြစ်ပေမဲ့လေသခင်ယေရှုခရစ်တော်ရဲ့ဆက်ကပ်လို့တဲ့ဆန္ဒမပါဘဲနဲ့သူတို့လုံနိုင်ခဲ့ကြတာမဟုတ်ပါဘူးသခင်ယေရှုခရစ်တော်ကဘာကြောင့်အစတေးခံခဲ့တာလဲစွညစ်တဲ့ဘဝစွညစ်တဲ့ပြစ္ဆုတ်ပံဘဝမှာအသက်ရှင်နေကြတဲ့လောကအပြစ်သားတွေအတွက်အစတေးခံခဲ့ခြင်းဖြစ်ပါတယ်။ယောမအခန်းကြီး6အငယ်23မှာဆိုရင်အပြစ်တရားရဲ့အခသေးခြင်းဖြစ်ပြီးတော့မှအဲ့ဒီအပြစ်သားတွေအတွက်အခသေးခြင်းအပြစ်ကြွေးကိုသခင်ယေရှုခရစ်တော်ကလောကကတိုင်မှာကိုးစားပေးခဲ့ပြီးတော့မှအသေးခံခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီမှာဘုရားသခင်ပေးတဲ့စုစည်းစုတော်ကတော့သခင်ယေရှုခရစ်တော်အားဖြင့်ထာဝရအသက်ပဲဖြစ်ပါတယ်။သူ့ရဲ့ပေးဆက်ခဲ့ခြင်းဟာကျွန်တော်တို့ယုံကြည်လာတဲ့သူတွေအတွက်စွညစ်တဲ့ပြစ္ဆုတ်ပံဘဝကနေပြောမှကယ်နှုတ်ဖို့ရန်အတွက်ပေးဆက်ခဲ့ခြင်းဖြစ်ပါတယ်။စွညစ်တဲ့ဘဝတွေနဲ့အပြစ်ရှိတဲ့ရွေးချယ်မှုတွေအားဖြင့်တိဆောက်ထားတဲ့လောကကမ္ဘာကြီးအထဲမှာလူသားမျိုးနွယ်ဟာအပြစ်ကြောင့်ပိတ်မိနေခဲ့ကြပါတယ်။အပြစ်နဲ့ထိုက်တန်တဲ့ထာဝရငရဲကနေလွတ်မြောက်ဖို့တစ်ခုတည်းသောထွက်ပေါက်ကတော့သေးခြင်းအပြစ်ကြွေးကိုပေးဖို့ပဲဖြစ်တယ်။အပြစ်ကနေရွေးနှုတ်တန်ဖိုးကိုသခင်ယေရှုခရစ်တော်ကအပြစ်သားကိုစားပေးဆောင်ခဲ့ပြီးပါပြီ။ပေးဆောင်ခဲ့ပါတယ်။ဆိုတော့
လဝကတိုင်မှာသခင်ယေရှုခရစ်တော်အသေးခံခြင်းဟာဘုရားသခင်ကအာဒံနဲ့အေဝကစခဲ့တဲ့ဒီလူလောကဆုံးညစ်တဲ့ပြစ္ဆုတ်ပံဘဝအတ္တိကိုကယ်ပို့ရန်အတွက်ဘုရားသခင်ရဲ့အကြံစီနဲ့ရည်ရွယ်ချက်တွေအထဲကတစ်ခုပဲဖြစ်ပါတယ်။လူရဲ့အကြံစီရှိသမျှဟာဆုံးညစ်ခြင်းတသက်တာရှိခြင်းကိုဘုရားသခင်ကသိတဲ့အကြောင်းကိုကပောက်ချံအခန်း6အငယ်5မှာဖော်ပြထားပါတယ်။ဆိုတော့ဆုံးညစ်တဲ့ပြစ္ဆုတ်ပံဘဝတကယ်တမ်းအဲ့ဒီဘဝကိုကြည့်မယ်ဆိုရင်တတင်ကတခဏတာတာဖြစ်ပေမဲ့အဲ့ဒီဆိုးညစ်တဲ့ပြစ္ဆုတ်ပံဘဝတွေဟာကဲတင်ခြင်းမခံရဘဲနဲ့ဆိုးညစ်တဲ့အပြစ်တွေကြောင့်ထိုက်တန်တဲ့အပြစ်ရဲ့ဒဏ်ကိုခံရမယ်ဆိုရင်တော့ထာဝရအပြစ်ဒဏ်ကိုခံကြရမှာဖြစ်တယ်။ထာဝရအပြစ်ဒဏ်ကနေလွတ်မြောက်ကြဖို့အတွက်ဘုရားသခင်ကသခင်ယေရှုခရစ်တော်အားဖြင့်ကဲတင်ခြင်းပေးခဲ့တာတွေအတွက်ကတော့လူတွေအနေနဲ့လက်ခံယုံကြည်ခြင်းကလွဲပြီးတော့မှလက်ခံယုံကြည်ခြင်းမှတပါတခြားမရှိတော့ပါဘူး။ဘုရားသခင်ရဲ့ပြင်ဆင်ပေးခဲ့မှုဖြစ်တဲ့သခင်ယေရှုခရစ်တော်အားဖြင့်လက်ဝါးကတိုင်မှာကိုးစားအသေးခံပေးပြီးသုံးရမြောက်တဲ့နေ့မှာယုံကြည်လက်ခံမဲ့သူရဲ့အထင်းမှာအသက်ရှင်လာမဲ့အကြောင်းကိုအပြစ်သားများအနေနဲ့သိရှိနားလည်ပြောမှာကယ်တင်ခြင်းခံစားကြရဖို့ကြားနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်ရဲ့ကယ်တင်ခြင်းနဲ့ကောင်းချီးမင်္ဂလာများကြွယ်ဝစွာသက်ရောက်ပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်